မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဖေဖော်ဝါရီလ20ရက်ရက်တောက်ကြနေ့ VOA TV သတင်းလွှာအစီအစဉ်စတင်ပါပြီဒီကနေ့အစီအစဉ်မှာနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းလွှာတွေအပြင်အာကစားကျန်းမာရေးစီးပွားရေးလူမှုရေးသုတဖြဖြာကဏ္ဍတွေကိုတင်ဆက်သွားဖို့ရှိပါတယ်ဒီအစီအစဉ်ကိုမနေ့ပိုင်းပြင်ညပိုင်းမှာလည်းထပ်မံထုတ်လွှင့်ပေးနေပါတယ်ခုနောက်ဆုံးရသတင်းလွှာတွေကိုတင်ဆက်ပါမယ် မြန်မာနိုင်ငံအနေနဲ့လာမယ့်2024ခုနှစ်အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုဆောင်ရွက်နိုင်စွမ်းရှိမယ်လို့ပြည်သူ့ဘောမြင်ကြောင်းအာဆီယံအတွင်းမှုချုပ်ဆူရင်းပစ်ဆူဝါကပြောလိုက်ပါတယ်။မနေ့ကကျန်ကုန်မြို့ကနိုင်ငံသားတရင်တော်များအသင်းတိုက်မှာတရင်တော်တွင်နဲ့တွေ့ဆုံပြီးမြန်မာနိုင်ငံအနေနဲ့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူရမယ်အခြေအနေနဲ့ပတ်သက်လို့ပြောသွားတာပါ။လုံဆောင်စရ
ဒီနေ့ကတော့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 
Kanganagu, ASEAN in a API to a melule, Gribe Piosu Gebare, Kamia Ninu de Bironzu de Pila Budre, Diana Alo, Ninununun and Halemu Shishi, Joban Songa Dabu, Lumelu, Katimbinego Yoni, Don San Sujiga, Biola Bari, Katimbine Namedi Agazaguema, Tauna Chibido Suizau Lare, Katimbi Lugu, Don San Sujiga, Tai Don Pio Jaduaraba. ကချင်ပြည်နယ်မှာမနေ့မှချမ်းဖြစ်နေရတာဟာကချင်ပြည်နယ်ရေမကကျမတို့တနိုင်ကလုံးအတွက်အင်မတန်မှဝမ်းနှံကြွယ်ကြွယ်စရာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကကချင်ပြည်နယ်ပါတီစည်းဝေးခီးစဉ်ကိုမနေ့တုန်းကစတင်လာမှအရင်ဆုံးတော့မြစ်ကြီးနားကိုမနေ့ပိုင်းမှာရောက်ပြီးအဲ့ဒီမှာဒေသခံအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့နေပြည်တော်တက္ကသိုလ်ကျောင်းသားတွေကကြိုဆိုခဲ့ကြပ
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီမှာနိုင်ငံထဲမှာစစ်မှန်တဲ့ငြိမ်းချမ်းမှုတည်ငြိမ်မှုနဲ့နိုင်ငံရေးရာဖြေရှားမှုတွေမြင်ကျင်းတဲ့ရေးရှိတည်တဲ့ငြိမ်းချမ်းရေးမျိုးရဖို့ဆိုရင်ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုလိုအပ်မယ်လို့ကေအန်ယူအထွေထွေတွင်ရေးမှုနော်စီဖိုးရာစင်ကပြောဆိုသွားတာပါ။ကေအန်ယူနဲ့မြန်မာအစိုးရကြားအပြည့်အခက်ရစေးရေးသဘောတူညီချက်ကိုပြီးခဲ့တဲ့ဇန်နဝါရီလတုန်းကလက်မှတ်ထိုးခဲ့
ကျင်းပနိုင်မယ်လို့မျှော်လင့်ရပါတယ်။ကေအန်ယူနဲ့မြန်မာအစိုးရကြားငြိမ်းချမ်းရေးဆွေးနွေးပွဲတွေကို KNU အဖွဲ့လက်နက်ကင်ဒေါ်လာငွေတဲ့ 1996ခုနှစ်ခေတ်ကဆိုရင်6ကြိမ်ထက်မနည်းဆွေးနွေးခဲ့ဘူးပါတယ်။ဒါပေမဲ့လည်းရေရှည်တည်တတ်မဲ့သဘောတူညီချက်မျိုးတော့မရခဲ့ပါဘူးခင်ဗျာ။ လူဦးရေတောင်းတဲ့ချီပြီးတော့ရှိတဲ့အုံဖြန်ဒုက္ခတဲ့စခန်းမှာမီးလောင်တာကြောင့်ရက်ွက်၄ခုမီးလောင်ဆုံးရှုံးသွားပြီးထောင်ထဲချီတဲ့ဒုက္ခတွေပြီးအိုးအိမ်ပဲဖြစ်ခဲ့ရပါတယ်။ထိုင်းမြန်မာ28ရက်နေ့ကဒုက္ခတဲ့စခန်းတစ်ခုဖြစ်တဲ့အုံဖြန်စခန်းမှာဖေဖော်ဝါရီလ22ရက်နေ့လယ်ပိုင်းကမီးလောင်ပါ။နေဆက်ဒုက္ခတဲ့စခန်းကိုမီးလောင်ပြီးနှစ်နာရီကျော်ကြာမှမိသက်ကားတွေရောက်သွားနိ
Ayane Luduchugu, Seo Tintaya Elu, Doka de Viga Piobari. Ompian Doka de Scama, Yama Diana Doka de Zidwe, Nadauni Bashime, Kamanjavari. Amyazuga, Kayan Diana Doka de Rine, Islam Bada will be Pijavari. Mon Diana Doka de Rine, Yama Nangay Doka de Chule Shibari. Milao Najo, Angie the Tongue of Jesse Sosongayavari. Satin John Chune, Muslim Bada will be a Pelile, Milao Sosong Dabari Kamia.
Today is, as we say, game day. We will have an opportunity to meet with American Republican Tamara Long, Yuka, where he dressed, Shim Jang Nijari, Party Gongs on Liuha, Sanwai La Runga, Nangatwango, Tolling, Yumin Danjagani, a cheat in the cassette, Topi Grega, but Tamazo, Jim, and the Chinsa is the cassette, Nanga, now down Manga, Arizona, Binema, Bodhuniga, located as a cassette, Tobema, Pennsylvania, Bine, Tellodo, Mahau, Rex, Sindo Ramne, Massachusetts, Bine, Ocho Yemuha, Mid Romney Roja, Tamazo, Jane, Tauka Muyara, Think Maguanari, and Nitago, Yalaji, Mapitamu, a ye barney barre. American Tekdo to Kuya Sita and Yasu, Mr. Sindo Ramu, Tauka Muha, Mr. Romney Tek, Koyaga, no Atayani barre. Tamara Long, Yukayadu Nua, Sakazis, Tobe Sala, be Chachin Sodlube, Soyaying, Widget, Don't Say Mune, but the bee, through a yin located, Padan Ripo, a Bian Lan Yinkong Gajavare. Texas Vine Kuzle, Ron Paul Garo, Sando Remha, Yuka Wem, Messrs. In Unga, the Mu Piobi, Anayala de Camaro, not the Mu Piang Lo Daddy, a do young, a Sinla, Tainu da Pide, Lu, we went like Kaila Bari. Italy, Pile Ganjima, Pigger and Laga, Timokere, Costa Concordia, Piozzi de Moji Bogani, Lude Long Shilangu, Ying of the Mariga, Tama, say you Nangejavare. Eri say you get it, Lowny Dema, a thing on the Ue, Italy Nangan, the Clayma, Lidia, you lounge at Bawimare, a good now so to Sijaya, did the Moji Woma, they so do Nasangayo, Shiduarago, a deep you Nangabi. ခုနှစ်ယောက်ကတော့အခုအချိန်ထိပြောင်းဆုံးနေသေးဖြစ်ပြီးသူတို့လည်းတည်ဆုံးသွားကြပြီလို့ယူဆရပါတယ်ဒီသင်္ဘောကြီးကိုစီမံကုတ်ကဲနေတဲ့ကော့စတာကော့ခရိုရှီယာကုမ္ပဏီအမှုဆောင်ရရှိသုံးယောက်နဲ့အတူလိုက်ပါခဲ့ကြတယ်အရာရှိ၄ယောက်ကိုတရားစွဲဆိုလိုက်တဲ့အကြောင်းအီတလီအစိုးရရှေ့နေတွေကပို့ထူးနေကပြောပါတယ်ဘာမှုတွေနဲ့စွဲဆိုထားတဲ့ဆိုတာကိုတော့အတိအကျထုတ်ဖော်ပြောဆိုခြင်းမရှိသေးပါ
ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်ခင်ဗျာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ခီးစဉ်တွေပေါ်ကန့်သတ်မှုတွေရှိနေတဲ့အတွက်ကျင်းပမယ့်ဂျာပက်ရွေးကောက်ပွဲအားလွတ်လပ်တရားမျှတနိုင်မဲ့အခြေအနေနည်းနေတဲ့ဆိုပြီးအန်အယ်ဒီမြို့သားဒီမိုကရေစီဖွဲ့ချုပ်ကဝေဖန်ပါတယ်မကြာသေးခင်ရပိုင်းတွေအတွင်းဒေါအောင်ဆန်းစုကြည်ရဲ့စီယုံရေးခီးစဉ်တွေမှာတ
ထောင်ဆန်းစုကြည်ပေါ်ယုံကြည်မှုနဲ့အန်အဒီပေါ်မျှော်လင့်ချက်တွေပုံပြီးခိုင်မာလာခဲ့တယ်လို့ကြိုဆိုတဲ့သူတွေကပြောပါတယ်။စီအိုရဲ့ခီးစဉ်အတွင်းပြောဆိုချက်တချို့နဲ့ပြည်သူတွေရဲ့တုံ့ပြန်ချက်တချို့ကိုတင်ပြချင်ပါတယ်ခင်ဗျာ။ Doma, jadi ni mungkin nama gue je pemana. Doma sih, do tahun tu dia mana. Aman ni dalam sih tahun tu dia. Tahun tu, kami dalam tu ibu tahun ni ada juga. Pula yang jie, di dia yang. ဖေရှားပေးရုံနဲ့မလုံလောက်သေးဘူးအထောက်အပူဖြစ်မဲ့စီမင်းစည်းကမ်းနဲ့အထောက်အပူဖြစ်မဲ့လုံလောက်နေလို့ねကျမတို့ကနေပြောအကောင်ငယ်ဖော်ပေးရမှာဖြစ်ပါတယ်။ဟောလယ်သမားအတွက်ပေါ့နော်လွတ်လပ်လပ်ပြောပါရေးစုပိုင်ခွင့်ပေါ့နော်လယ်သမားတမက်ကနေဖွင့်ပေးနိုင်ဖို့နော်ကျွန်တော်လုံပိုင်ခွင့်နေပေးဖို့ပေါ့နော်ဈေးတည်ငြိမ်ဖြစ်ဖို့အဲ့လိုဈေးကအစားပေါ့နော်လောလောငန်းကဖြစ်ဖို့ဒါ
没事，那阿妈心里都讲嘛。 没事啊，这么多时间，哪里阿龙的，比都比都的阿龙的，刚买了提前买的。 今天我来，我刚才就讲了，不单凭一分苗了，没做啥的，有地的，没啥的。今天我来，我来这里呀。今天我来看人家呀。今天我那些叫，别当俺的，可以多一种的呀。今天我来过这里的呀，这里我来嘛，养老是老些，菜不老多嘛，别办。 อเมริกาหน่วยบ้านอเมริกันในงานดารีเลือมบัวรีนูปิญญาดีทำไมในยินเจมูรีกูพิจารณาว่าที่ตั้งยูเอเร่พัฒนาสมยุทธ์พิจารณาเขาอเมริกันปีดูรีตัวจ้ารามาพิบาร์เลยอันนี้พิจารณาจีปีดูอ่างเงินเนาะทหารสมิธโซนีพิจารณาเมียทนายสกุลเมียพิจารณาจีพิลามาบ้าเฟซบุ๊กเนี่ยบอกเมียตัวซีดินลากเอบีเอ็นเอามาแอฟริกาหน่วยบ้านอเมริกันในงานดารีทำไมในยินเจมูพิจารณาเขาว่าเช่นมาซีเดมิวดาจิมิมาสาวลงนี่ละพิบาร์เลย ตำราอุบามาเย่ตำราก็ร้องหลอร์บอชเน่ชาติเดนโบกุริโตเมียฮะว่าฉันนั้นที่มาเจ้าใจน้ำมาพิลูกเคเร่พี่อะไรอุ้มยิ่งชาเร่ขานาโกบอดหูนี่ดงอ่ะเดียวเข้าใจบาร์เร่ที่พี่อะไรหาตู้เย่ตมีเนียอปาวเวนอนาคตมิวส์จะดีตัวผู้มาพี่นายเนี่ยพี่อะไรจีบาเบลุตำราอุบามาก็พิลูกบาร์เร่
When future generations hear the songs of pain, naga music တွေအနေနဲ့နာကျင်ကြည်ကွဲစရာခံစားမှုတွေတူးတက်မှုတွေရုန်းကန်ခဲ့ရတာတွေနဲ့ပိဆက်မှုတွေကိုကြားတဲ့အခါကြလို့ရှင်ကျေပြတ်နေအမေရိကန်သမိုင်းကြောင်းမှာသူတို့ရဲ့သမိုင်းဟာတိကျဖြစ်နေတယ်လို့မယူဆဘူးလို့မျှော်လင့်ပါတယ်ကျွန်တော်ရဲ့တူညီတဲ့သမိုင်းကြောင်းမှာဒါကိုအဓိကရေးပါတဲ့စိတ်ပိုင်းတစ်ခုအနေနဲ့သူတို့ကိုမြင်စေချင်ပါတယ်အမေရိကန်ဥပဒေပြုလွတ်တော်အမတ်တွေစီကနေဒီပြားတိုက်ဆောက်လုပ်ရေးစီမံကိန်းကိုသဘောတူညီမှုရဖို့အတွက်အမေရိကန်အောက်လွတ်တော်အမတ်လည်းဖြစ်အရင်အမေရိကန်လူမှုအခွင့်အရေးလှုပ်ရှားမှုခေါင်းဆောင်ဂျွန်လူးဝစ်ကနှစ်ပေါင်းများစွာကြိုးပမ်းခဲ့တာဖြစ်ပါတယ်400 year story of African American ကျွန်တော်တို့အနေနဲ့ဒီတပိုင်းအကြောင်းကိုပြောဖို့ပြောရမှာပါဂျွန်ဘွားကနေအခုအချိန်ထိဒီနိုင်ငံရဲ့တပိုင်းအကြောင်းမှာအာဖရိကအနွယ်ဘွားအမေရိကန်နိုင်ငံသားတွေနှစ်ပေါင်း400ပါဝင်ပံ့ပိုးကူညီခဲ့တဲ့တပိုင်းအကြောင်းတစ်ခုလုံးကိုပြောဖို့လိုပါတယ်အမေရိကန်ဒေါ်လာတန်900တန်ဖိုးရှိတဲ့ဒီပြတိုက်ကို2015ခုနှစ်အကုန်မှာဖွင့်လှစ်မှာဖြစ်ပြီးကျေးဝါရောင်ရှိတဲ့ဒီပြတိုက်ကိုနှစ်စဉ်လာရောက်ကြည့်ရှုတဲ့သူဟာ3တန်းလောက်ရှိမယ်လို့ခန့်မှန်းရပါတယ်။ဒါဟာအာဖရိကအမေရိကန်တွေနဲ့ပတ်သက်ပြီးပြသတဲ့အကြီးဆုံးပြတိုက်လည်းဖြစ်မှာပါ။ပြတိုက်ထဲမှာတော့လာရောက်ကြည့်ရှုသူတွေဟာအမှုပညာလက်ရာထောင်ပေါင်းများစွာကိုလည်းကြည့်ရှုနိုင်မှာဖြစ်ပါတယ်။ပြတိုက်တာဝန်ရှိသူတွေဟာနိုင်ငံတော်ကတမိုင်းဝင်ပစ္စည်း1000ကျော်ကိုအခုချိန်မှာစုဆောင်းထားပြီးဖြစ်ပါတယ်။အာဖရိကအမေရိကန်တွေရဲ့အတွေ့အကြုံတွေအားလုံးကိုပြသသွားတဲ့အချိန်ထဲမှာပဲအမေရိကန်သမိုင်းကြောင်းမှာဆိုဝါခါသီလွန်လာတဲ့အပိုင်းကဏ္ဍတစ်ခုဖြစ်တဲ့ကြေးကျွန်စနစ်ကိုလည်းအထူးအလေးပေးပြသသွားဖို့ရှိနေပါတယ်။ If we're telling the story of slavery, we hope that once ကြေးကျွန်စနစ်ကြောင်းကျွန်တော်တို့ပြောမယ်ဆိုရင်ဒီပြားလိုက်ကထွက်သွားလိုက်တဲ့တပြိုင်နက်တောင်ကယ်ရိုလိုင်းနာဒါမှမဟုတ်တောင်ပိုင်းပြည်နယ်တွေကပြားလိုက်တစ်ခုခုကိုသွားပြီးကြေးကျွန်စနစ်ကိုပို့ပြီးလေ့လာဖို့အတွက်တွန်းအားဖြစ်စေလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ပြားလိုက်ကြီးပြီးသွားတဲ့အချိန်ကြရင်တော့အာဖရိကနယ်ပေါင်းအမေရိကန်တွေရဲ့အတွေ့အကြုံနဲ့ပတ်သက်လို့နာဂတ်မျိုးဆက်တွေကိုအသိပညာပေးသွားနိုင်မှာဖြစ်တယ်လို့ Smithsonian တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာတော်ရန်တရိတ်ဆန်တွေကိုကြုံတွင်ပြီးတရားမဝင်ဖမ်းဆီးတာတွေမှာအစိုးရဘက်ကတာဝန်ရှိသူတွေပါဝင်ပတ်သက်မှုရှိနေတယ်လို့ပြောဆိုတာကြောင့်အစိုးရဘက်ရဲ့ချင်းချောက်မှုမျိုးတွေကိုခံနေရတယ်လို့တောရဲတရိတ်ဆန်တွေကိုကယ်ဆယ်ဆောင်ရှောက်ပေးနေတဲ့အဖွဲ့တွေကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ပတ်တုန်းကထိုင်းအစိုးရရဲ့အမျိုးသားဥယျာဉ်များဌာနကနေ The Wildlife Friends Foundation တောရဲတရိတ်ဆန်များရဲ့မိတ်ဆွေများအသင်းလို့အမည်ရတဲ့အဖွဲ့ကဆောင်ရှောက်ထားတဲ့တောရဲတရိတ်ဆန်တွေကိုတင်ယူလိုက်ပါတယ်။နိုင်ငံသားတွေဥဆောင်ပါဝင်တဲ့ဒီအဖွဲ့အနေနဲ့တရိတ်ဆန်တွေကိုပိုင်ဆိုင်မှုတရားဝင်ဆိုင်ရာစာရန်သက်တွေကိုမပြသနိုင်တဲ့အတွက်သက်ဆိုင်ရာအနေနဲ့အခုလိုထိန်းသိမ်းလိုက်တာဖြစ်တယ်လို့ဌာနတာဝန်ရှိသူတွေကပြောဆိုပါတယ်။ဘလို့ပဲဖြစ်ဖြစ်အဲ့ဒီအဖွဲ့ရဲ့ခေါင်းဆောင်ဖြစ်တဲ့အက်ဒဝင်ကတော့သူတို့မှာဒီတရိတ်ဆန်တွေနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုဥပဒေကြောင်းဆိုင်ရာဆိုင်ရာစာရန်တွေအကုန်အစင်းသိရှိနေတာဖြစ်လို့အခုလိုတာဝန်ရှိသူတွေရောက်လာတဲ့ကိစ္စကသူတို့ကိုဥပဒေဆိုတာနဲ့ချင်းချောက်ဖိအားပေးစရာမလိုဘူးလို့ပြောပါတယ်။ This is all lies intimidation သူတို့ဆွဆွဲနေတာတွေအားလုံးဟာလိမ်နေတာကြီးပဲကျွန်တော်တို့ကိုလည်းချင်းချောက်နေတာတသက်ပဲဖြစ်တယ်ထိုင်းမှာဆင်တွေကိုတရားမဝင်ကုန်ကူးနေတာနဲ့ပတ်သက်ပြီးကျွန်တော်တို့တောက်လျှောက်ပြောဆိုနေတာတစ်ခုပဲရှိတယ်အခုဆိုရင်ဒီလိုတရိတ်ဆန်တွေနဲ့ပတ်သက်ပြီးမတရားလုပ်နေတဲ့ဥပဒေချုပ်ဖောက်နေတဲ့သူတွေဖြစ်တဲ့ရာဇဝတ်ကောင်တွေကိုအစိုးရရဲ့အမျိုးသားဥယျာဉ်ဌာနကကာကွယ်ပေးနေတယ်လို့တောင်ဖြစ်နေပြီအက်ဒဝင်းကပြီးခဲ့တဲ့ဇန်နဝါရီလကထိုင်းမီဒီယာတွေကတဆင့်ထိုင်းနိုင်ငံရဲ့အမျိုးသားဥယျာဉ်များဌာနရဲ့စောင့်ရှောက်မှုအောက်မှာရှိတဲ့တဘာဝဥယျာဉ်တွေထဲမှာစင်နေဘလောက်တောင်တတ်ခံခဲ့ရပြီလဲဆိုတဲ့အဖြစ်အပျက်တွေကိုတက်တေတွေနဲ့ပြပြီးတာဝန်ရှိသူတွေကိုမေးခွန်းထုတ်ခဲ့ပါတယ်။ထိုင်းရဲတပ်ဖွဲ့ကလည်းကန်ကရာချန်းလို့ခေါ်တဲ့အမျိုးသားဥယျာဉ်ဌာနရဲ့ဒုတိယအကြီးအကဲနဲ့အတူဥယျာဉ်ဌာနကထိတ်တန့်အရာရှိတွေကိုဒီလိုစင်ရိုင်းနေဖမ်းဆီးနေတဲ့ကိစ္စနဲ့ပတ်သက်ပြီးတန်တရားဖြစ်နေပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးရွာသားနှစ်ယောက်ကိုပဲတရားစွဲခဲ့တဲ့အတွက်သူတို့ပါဝင်နေတယ်ဆိုတော့ခိုင်လုံတဲ့တက်တေပြနိုင်မှုကတော့အလံဝင်နေစေပါမြူတာဥယျာဉ်ဌာနရဲ့အကြီးအကဲဖြစ်တဲ့ချိုင်းဝက်ကတော့သူ့ရဲ့လက်အောက်ငယ်သားဝန်ထမ်းတွေအမအယွန်းတစုံတရာလှုပ်ထားတာဘာမှမရှိဘူးလို့ညင်ညက်ထုတ်ပါတယ်และภาพรวมของอุทยานทั่วประเทศเนี่ยကျွန်တော်အသေးချာပြောနိုင်တာကတော့တဘာဝဥယျာဉ်စောင့်ရှောက်ရေးဌာနတွေမှာလုပ်နေတဲ့တာဝန်ရှိဝန်ထမ်းနိုင်ကတဘာဝကိုချစ်တယ်တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းတဲ့စိတ်ရှိတယ်ဒါကြောင့်တရားဥပဒေဒီစင်တွေဖမ်းတဲ့ကိစ္စမှာပါဝင်ပတ်သက်မှုရှိကိုမရှိဘူးအခုတော့သတင်းမီဒီယာတွေမှာမြို့သားဥယျာဉ်ကတာဝန်ရှိသူတွေကစင်ဖမ်းတဲ့ကိစ္စမှာပါဝင်ပတ်သက်နေတယ်လို့လွှင့်ထုတ်နေကြတယ်မြို့သားဥယျာဉ်ဌာနရဲ့အကြီးအကဲဖြစ်တဲ့ချိုင်းဝက်ကတော့တဘာဝဥယျာဉ်တွေထဲမှာတရိတ်ဆန်တွေကိုအန္တရာယ်မကျရအောင်ကာကွယ်ပေးနိုင်တဲ့လုံလောက်တဲ့လုံခြုံရေးတွေမရှိတာတွေနောက်ပြီးအခုလိုစင်နေတက်နေတာကိုဥပဒေအရ
ဖန်စီရေရုံမှုတွေကတိတ်ပြီးထိရရောက်မရှိလာဘူးလို့ကာကွယ်ပြောဆိုပါတယ်စင်စွဲတကီလိုကိုဒေါ်လာ1500ရာစီရှိနေတဲ့အပြင်ဖန်စီသူတွေကတိုင်းရင်းစေးဖော်တဲ့နေရာမှာအသုံးပြုပြီးတော့စင်တွေကိုတတ်ပြီးတခြားရိုးရင်းချင်းစီတွေနဲ့စင်းအစိပ်ပိုင်းတွေကိုအကုန်ယူလေးရှိကြပါတယ်ခင်ဗျာ ဝန်နုခိုင်ထဲမှာရှိတဲ့ဒူးစစ်လောက်ပဲနှစ်တယ်ဝမ်မြစ်ထဲမှာထိုင်းရွာသားတွေရှိနေတာဟာသူတို့ရေကူးဖို့စောင့်နေကြတာမဟုတ်ပါဘူးသူတို့ရွှေတူးနေကြတာပါနှစ်စဉ်နှစ်တိုင်းလိုလိုခြောက်သွေ့ရာသီဖြစ်တဲ့ဒီဇင်ဘာကနေမတ်လအထိရေတိမ်ပိုင်းရေကျနေတဲ့အချိန်မှာဆိုရင်ထိုင်းရွာသားတွေဟာရွှေကျင်ဖို့ရွှေရှာဖို့ရောက်နေတာဟာသူတို့ရဲ့ရှေးရိုးထုံးနှံစင်လာတစ်ခုလို့ဖြစ်နေ
ဒီနှစ်ကတော့ပုံမှန်ထက်ကိုပိုပြီးတော့မြစ်ကျောင်းကကျပြန့်လာတဲ့အတွက်ရွှေရှွာထွက်မဲ့ရွာသားတွေခမန်းထားတာထက်ကိုပိုပြီးတော့ရွှေရနိုင်တဲ့အခွင့်အရေးများလို့ရွှေရှာတဲ့သူတွေစိတ်ကြိုက်ဖြစ်နေပါတယ်။ဘူမိဗေဒပညာရှင်တဦးဖြစ်တဲ့အတူဂျက်ဒရာဘူထရာကတော့ အခုတူးနေကြတဲ့ရွှေဟာတန့်စင်မှု60ရာခိုင်နှုန်းရှိတယ်လို့ပြောပါတယ်။ပြည်နည်းနဲ့ပင်ပစ်ဆယ်နိုင်ခုမိခင်ဒီနှစ်ကတော့တကယ်ကိုထူးခြားတဲ့နှစ်ပါပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြစ်ကျောင်းကိုချဲလိုက်ပါတယ်။ဆယ်မီတာလောက်ကျယ်လာတဲ့အတွက်ရွှေကြောကိုရောက်အောင်တူးနိုင်ပြီလေ။အဲ့ဒီမှာရွှေပါတဲ့ကြောက်တုံးကြီးတွေရှိတယ်။ခုဆိုရင်ရွှေတူးတဲ့လူတွေပိုရောက်လာကြ
ဒီကိစ္စကိုသူတို့သိမသိစေချင်ပါဘူးသူတို့တွေရောက်လာပြီးတော့ရွှေတွေကိုအလွန်ကျွံတူးတာမျိုးတွေဖြစ်လာမှာဆိုတဲ့အတွက်ဒေသခံအာဏာပိုင်တွေဘက်ကလည်းဒေသခံမဟုတ်တဲ့လူတွေကိုရွှေတူးခွင့်မပေးခြင်းဘူးလို့လည်းဘူမိဗေဒပညာရှင်တဦးဖြစ်တဲ့အဒူဂျက်ထရာဘူထရာကသုံးသပ်ပါတယ် အဲ့ဒီဒေသမှာရှိနေတဲ့ဒေသခံရွာသားတွေကိုပဲမြစ်ထဲမှာရွှေတူးခွင့်ပေးထားတာပါ။ဘယ်နေရာမှာရွှေရှိနိုင်တယ်ဆိုတာကလည်းဒေသခံမဟုတ်တဲ့တစ်စိမ်းနေအနေနဲ့မသိနိုင်ပါဘူး။အခုရွှေရှာနေတဲ့လူအများစုကမီယိုဖလာလဲလုပ်နေတဲ့လယ်သမားတွေပါ။လယ်လုပ်တဲ့အချိန်မှာဆိုရင်တနေ့ကိုဘတ်300လောက်ဝင်ငွေရှိပါတယ်။ဒါပေမဲ့အခုလိုမျိုးရွှေရှာတဲ့ရာသီရောက်လာပြီဆိုရင်တော့ရွှေရှာကောင်းတဲ့သ
ကျွေးတက်ဂရန်ကိုဘတ်1350အထိဈေးပေးဝယ်တဲ့အတွက်သူတို့စီမှာပဲရောင်းနေရှိတယ်လို့သိရပါတယ်။အခုဆိုရင်အမေရိကန်ပြည်ထောင်စုနဲ့ဥရောပတိုင်းပြည်တွေမှာအလုပ်ကင်ရှားပါလာပြီးစီးပွားရေးအခက်အခဲကျွေးမီပြဿနာတွေနဲ့ဖြစ်နေတဲ့အချိန်မှာ ကမ္ဘာရွှေဈေးကွက်ကအစမတန်မြင့်တက်နေပါတယ်။အဲ့ဒီလိုပဲထိုင်းနိုင်ငံနဲ့မှာရွှေတဲ့ပစ္စည်းတွေထိုင်းရွှေဈေးနှုန်းတွေဈေးနှုန်းတွေကကောင်းနေတဲ့အတွက်ကြောင့်မို့လို့ဝင်ငွေကောင်းတဲ့ထိုင်းရွှေရှာတဲ့လုပ်ငန်းတွေမှာထိုင်းရွာသားတွေထိုင်းလူမျိုးတွေဟာအသွုံခွန်ဆိုင်တွေကိုရေထဲဆင်းပြီးတော့ရွှေကျင်ရွှေရှာနေကြတာဖြစ်ပါတယ်ရှင်။ Somalia nengenga taikai osuri chichin taikai ni jare tema khali sitari ya ne chibi tongbyu khan ni jaya re lu lu khun yi saungyi li la yi apwe ri ne tacha lu da yin sanamu sa ya apwe si yi ga pyo ba re tana gai bri bakha ri ne pyatana baung mya swa yo twin ni de Somalia nengenga myu ro muga tishu myu ye lucy ka ya si de niya ga plastic tane a yang sai ma lu ngai li ne yao kalashnikov plastic rifle tane twi go sait win da sa su san ni jara ba CA ဒီငိမ့်မှုရှိတဲ့ Somalia နိုင်ငံမှာဒီလိုလက်နက်မျိုးတွေနဲ့တအူးကိုတအူးပြစ်ခတ်တပ်ဖြတ်နေကြတာပါဒီလိုနိုင်ငံမျိုးကကလေးတွေအခုလိုလက်နက်တွေကိုကင်တွယ်ပြီးကြီးပြင်းနေကြပါတယ်။ဆိုမာလီယားကမိဘတွေနဲ့ကလေးတွေကို လူ့ခွင့်ရေးစောင့်ကြည့် လေးလာရေးအဖွဲ့ HRW ကအင်တာဗျူးတဲ့အခါမှာအစ္စလာမစ်စစ်သွေးကြွအုပ်စု El Shabab နဲ့အစိုးရသွင်းကူးပြောင်းရေးတပ်ဖွဲ့တွေမှာအတင်းအဓမ္မစစ်ထဲသွင်းခံရတဲ့ကလေးတွေထဲမှာအသက် 10 နှစ်အရွယ်ကလေးတွေအောင်ပါဝင်တယ်လို့ဆိုပါတယ်။အခုလိုကလေးစစ်သားဖြစ်အသုံးပြုခံရတဲ့ကလေးတွေဟာလက်နက်တွေနဲ့အတူရှေ့တန်းအထိအဖို့ခံရပြီးရှေ့တန်းစီမီပြင်မှာတိုက်ခိုက်ကြရပါတယ်။
ချို့ကလေးတွေကြတော့အတိတ်ကဘုံခွဲတဲ့နေရာမှာတုံးချခံကြရပြီးတချို့ဆိုရင်လဲစစ်သားတွေရဲ့ဝေယဝိစာတွေလုပ်ရတာမျိုးနဲ့မိန်ကလေးတွေဆိုရင်လဲသူတို့ကိုဖြောပြီးဖို့မတော်မတရားဆက်ဆံခံရတာဒါမှမဟုတ်အိမ်ပေါ်အဖြစ်အတုံးချခံရတာတွေရှိပါတယ်။မာလမင်းတမဲလာလို့ရူရီဝါလဝတ်မဲလာတကြီးအဖီးစကလို့ဆိုဟဲမဲရှေဖရစ်တန်အရှာဘဲအောက်စုတွေကချောင်းဆရာဆီယမာရီအားလုံးကိုရုံးငန်းတစ်ခန်
ဒီနေ့ကျွန်တော်စခန်းကတော်တော်များများတေးကုန်နေတိုက်ပွဲပြီးွားလို့ညဘက်မှာဆိုရင်ရှေ့တန်းကိုနောက်ထပ်ကလေးတွေထပ်ခေါ်လာတယ်သူတို့ကလေးအယောက်တရာခေါ်လာတယ်ဆိုရင်တချို့ကဒဏ်ရာရကုန်နေကျန်နာရီကတော့တေးကုန်တာပေါ့ အသက်ဆယ်နှစ်နဲ့၁၁နှစ်ကျွန်တော်တငယ်ချင်းတချို့လည်းတေးကုန်နေ။ဆိုမာလီယာနိုင်ငံမှာနှစ်20ကြာဖြစ်နေတဲ့ပြည်တွင်းစစ်မှာကလေးစစ်သားတွေကိုအသုံးပြုနေတာကိုအာရုံစိုက်နေတဲ့အဖွဲ့တွေထဲမှာလူခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ကပထမဦးဆုံးတော်မဟုတ်ပါဘူး။ဒါပေမဲ့လည်းလူခွင့်ရေးအဖွဲ့ရဲ့နောက်ဆုံးသုတေသနပြုထားတဲ့အချက်လက်တွေမှာတော့ ကလေးတွေကိုစစ်သားဖြစ်ဘယ်လိုစုဆောင်းတယ်ဘယ်နေရာတွေမှာအသုံးပြုတယ်ဆိုတဲ့အသေးစိတ်ကအစားထည့်သွင်းထားပါတယ်အယ်ရှ်ဘာဘ်ဖော့စ်ချီလ်ဒရန်တူဆာဗစ်ဖိုက်တာစ်အင်ဒ်ဣတ်ရန့်ခလေးတွေကိုရှေ့ကနေကားပြီးတော့တိုက်ခိုင်းနေခလေးတွေကိုအသေးခံတပ်သားဖြစ်လဲအသုံးပြုတယ်တခြားခလေးတွေကိုလည်းအသေးခံဘုံခွဲဖို့အတွက်အသုံးပြုပါတယ်ကိုအိုင်ဒမန်ဆွန်အိုင်အလက်ကတ်စတင်ကဒီမ
ပါတယ်မကစဟဲဒီနန်ဆီအနမနာဝရခဆောဟာတော့တနေ့ကျတော့သူတို့ရန်သူတွေဘက်ကိုသွားပြီးထောက်လှမ်းဖို့ကျွန်တော်ကိုခိုင်းတယ်အဲ့ဒီမှာကျွန်တော်လွတ်လာခဲ့တာသူတို့ရန်သူတွေဗမာရှိနေတယ်ရန်သူအင်အားဘလောက်ရှိတယ်ဆိုတာတွေကိုထောက်လှမ်းခိုင်းတယ်တူတည်တနာစာတန်းတွေရဆိုရင်အစိုးရအတွင်ကူပြောင်းရေးတပ်တွေကကလေးတွေကိုတိုက်ခိုက်ရေးဘက်မှာမတုံ့ရင်လဲစစ်စေးရေးကိတ်တွေမှာအသုံးပြုသလိုအလုပ်
ကျွန်တော်တို့ကိုလည်းချင်းချောင်းနေတာပြည်သူတွေကိုကလေးစစ်သားမျိုးကိုမဆိုပြန်လှုပ်ပေးဖို့နဲ့ဆိုမာလီယာတပ်ဖွဲ့တွေအနေနဲ့ဘလို့ကလေးစစ်သားမျိုးကိုမဆိုပြန်လှုပ်ပေးဖို့နဲ့ဆိုမာလီယာတပ်တွေနဲ့တိုက်ခိုက်နေတဲ့အာဖရိကတမကတပ်ဖွဲ့တွေကိုလည်းကလေးစစ်သားအုံပြုနေတာတွေကိုရပ်တန့်သွားအောင်ဖိအားပေးဖို့တောင်းဆိုထားပါတယ်ခင်ဗျာ အခုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုတင်ဆက်ပါမယ်။မြန်မာနိုင်ငံအနေနဲ့လာမယ့် 2024 ခုနှစ်အာဆီယံလှည့်ကြဥက္ကဋ္ဌတာဝန်ကိုဆောင်ရွက်နိုင်စွမ်းရှိမယ်လို့အပြုသဘောမြင်ကြောင်းအာဆီယံအတွင်းမှုချုပ်စူရင်းပစ်စုဝန်ကပြောလိုက်ပါတယ်။မနေ့ရန်ကုန်မြို့ကနိုင်ငံသားတင်းတောက်များအသင်းတိုက်မှာသတင်းတောက်တွင်နဲ့တွေ့ဆုံပြီးမြန်မာနိုင်ငံအနေနဲ့အာဆီယံအလှည့်ကြဥက္ကဋ္ဌတာဝန်ယူရောက်မယ်အခြေအနေနဲ့ပတ်သက်လို့ပြောသွားတာပါ။လှုပ်ဆောင်စရာတွေကြံနေသေးပေမဲ့လည်းအာဆီယံအ
ကျောင်းသားတွေမှရှိရှိကျောပန်းဆောင်ရွက်သွားဖို့လိုမယ်လို့ကချင်ပြည်နယ်ကိုရောက်ရှိနေတဲ့ဒေါအောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ကချင်ပြည်နယ်နမ်တီအားကစားကွင်းမှာထောင်နဲ့ချီစုဝေးရောက်ရှိလာတဲ့ကချင်ပြည်သူလူထုကိုဒေါအောင်ဆန်းစုကြည်ဟာကချင်ပြည်နယ်ပါတီစည်းရုံးရေးခရီးစဉ်ကိုမနေ့ကစတင်ရမှာကနဦးမြကြီးနားကိုမနေ့ပိုင်းမှာရောက်ရှိလာပြီးအဲ့ဒီမှာဒေသခံ မြို့သားဒီမိုကရေစီဖွဲ့ချုပ်အဖွဲ့ဝင်နေတဲ့မိပညာတက်ကတော်ကျောင်းသားတွေကကြိုဆိုခဲ့ကြပါတယ်ဒီကနေ့နမ်တီမြို့ကိုရောက်ရှိခဲ့တာဖြစ်ပါတယ်လူဦးရေတောင်းတဲ့ချီရှိတဲ့အုံးဖြန်ဒုက္ခသည်စခန်းမှာမီးလောင်လာကြောင်းရက်ွက်၄ခုမီးလောင်ဆုံးရှုံးသွားပြီးထောင်ထဲချီတဲ့ဒုက္ခသည်တွေအိုးအိမ်နဲ့ဖြစ်ခဲ့ရပါတယ်ဖမ်းမြန်မာနေဆက်ထခရိုင်ကဒုက္ခသည်စခန်းတစ်ခုဖြစ်တ
nai ge ba le ain nwe ha te wa ne myet tet ke ri ne sao lou tha da mu a le a myan mi law song shou na ri ke ke ba VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုမနက်ပိုင်းပြင်ညပိုင်းမှာလည်းထပ်မံထုတ်လွှင့်နေပါတယ်။ရှင်လန်းချမ်းမြေကြပါစေ။ရှင်လန်းချမ်းမြေကြပါစေခင်ဗျာ။